လူတွေဟာပြောနိုင်လို့သာပြောနေကြတယ်တကယ်စဉ်းစားကြည့်ပြောစရာတကွက်မှမရှိဘူးလို့ဒီလိုပြောကြမ်းဖန်ပြီးတော့သာပြောနေကြတယ်တနေ့ကြလို့ရှိရင်တော့သိချင်းနဲ့ရင်ဆိုင်ကြမှာဖြစ်တယ်ပေါ့မသိတဲ့လူတယောက်မှမရှိဘူးကျမ်းကျမ်းမာကြီးနဲ့လဲသိချင်းသိတာပဲအဲ့ဒါကိုမြတ်စွာဘုရားကဆင်ញင်သုံးသပ်ပြီးတော့ဒီလောကကြီးဟာစိတ်ပူနေကြတာပါလားတရားတော်တွေအားလုံးမှာစိတ်ပူနေကြတာအာယုန်တွေနဲ့ဆက်သွယ်မိပြီးတော့လူတွေဟာစိတ်ပူเสียအာယုန်တွေနဲ့ရှင်တဲ့နှလုံးထဲမှာရောက်ရှိလာတဲ့အခါစိတ်ဆင်းရဲမှုတွေခံစားနေကြတယ်ဒါတော့အဲ့ဒီလိုစိတ်ထဲမှာမကျဉ်းတဲ့เสียအာယုန်တွေဆင်းရဲဒုက္ခတွေနဲ့စိတ်ပူနေရတော့လည်းပဲအဲ့ဒီစိတ်ပူနေတာကိုတဘာဝတရားလို့မရှုမြင်နိုင်ပဲနဲ့ဘယ်လိုရှုမြင်လို့ဆိုကိုယ့်ဘဝမှာအမှန်တမ်းနာကျင်ပွဲကောင်းတဲ့ဆင်းရဲဒုက္ခကြီးကိုလည်းငါလို့ပဲသတ်မှတ်နေကြတယ်ငါနေမကောင်းဘူးငါယောဂရှိနေတယ်ဟောငါနဲ့သတ်မှတ်ပြီးတော့လူတွေဟာစိတ်ပူမှုပဲငါလို့သတ်မှတ်ပြီးတော့တခါနေကြပြန်တယ်တဲ့ဟုတ်တယ်လောကကြီးမှာတဘာဝယုတ်တရားအတိုင်းတဘာဝနန္တရားတွေအတိုင်းဖြစ်ပြနေတယ်လို့မမြင်နိုင်ဘူးဒီစုံတစ်ခုဖြစ်ပြီးဆိုလို့ရှိရင်ငါရင်ထဲမှာပူတယ်ငါစိတ်တွေပူတယ်ငါစိတ်မကောင်းဘူးဒီလိုပဲကိုယ်စိတ်ကိုပဲငါအဖြစ်ကြောင်းနေတဲ့ဆင်းရဲဒုက္ခကိုငါအဖြစ်သတ်မှတ်ပြီးတော့နေကြတယ်ဒါလောကရဲ့တဘာဝလိုဖြစ်ငါအဖြစ်သတ်မှတ်ပြီးတော့လောကမှာတူတောင်မှုတွေနဲ့ဒီလိုဘဝမှာနေကြရတဲ့ပုဂ္ဂိုလ်တွေမှာထင်တဲ့အတိုင်းရောဖြစ်သလားကိုကငါလို့သတ်မှတ်တယ်ငါဟာလို့သတ်မှတ်တယ်ဆိုရင်ငါပိုင်တယ်လို့သတ်မှတ်တယ်ဆိုရင်ဒီသတ်မှတ်ချက်တွေအတိုင်းဖြစ်ရလားလို့ဆိုမြတ်စွာဘုရားကဆက်ပြီးတော့မိတ်တယ်ကိုထင်တာတွေတခုမှမဖြစ်ဘူးတဲ့အားလုံးဟာတလွဲပဲကိုထင်တဲ့အတိုင်းမဖြစ်ဘူးတလွဲပဲဖြစ်တာတဲ့အမြဲတမ်းချမ်းသာမယ်ထင်ရင်လည်းချမ်းသာခြင်းမှချမ်းသာမယ်စီဝါဥစ္စာတွေရောင်းလို့မြတ်မယ်ထင်ရင်လည်းရှုံးရင်ရှုံးသွားဟောနေကောင်းမယ်ထင်ပေမဲ့နေမကောင်းတာဖြစ်ခြင်းလည်းဖြစ်သွားတယ်အစင်ပြေမယ်ထင်ပေမဲ့အစင်မပြေဘူးဖြစ်ခြင်းဖြစ်တယ်လောကကြီးဟာကိုထင်တဲ့အတိုင်းမဖြစ်ဘူးတဲ့တလွဲကြီးပဲဖြစ်နေတတ်တယ်လို့